ဒီဘက်ထရီနိုင်ငံမှာရှိတဲ့ဆော်ဒီအာရေဗျကောင်စီဝင်ရုံနဲ့ဝင်သွားပြီးတဲ့နောက်ပြန်ထွက်မလာတော့တဲ့ဆော်ဒီသတင်းတောက်ဂျမယ်ခါရှူဂီတိဆုံမှုနဲ့ပတ်သက်လို့ဆော်ဒီအာရေဗျနိုင်ငံရဲ့ဖြေရှင်းချက်ကိုအမေရိကန်ပါတီကြီးနေရာစလုံးကဥပဒေပြုလွှတ်တော်အမတ်တွေကတော့ယုံကြည်မှုသိမ်းရှိပါဘူး။ဒီအကြောင်းဗီဒီယိုသတင်းတောက် Michael Bowman ပေးပို့တဲ့သတင်းကို Mackin Pugh တွေကတင်ပြပေးပါမယ်။တဒမန်ဆက်ဆက်ရေးမှာကရောက်ကစားတွေဖြစ်စေခဲ့တဲ့ဆော်ဒီသတင်းတောက်ကာရှိုဂီသိမ်းဆုပ်မှုနဲ့ပတ်သက်လို့ဆော်ဒီအစိုးရရဲ့ဖြေရှင်းချက်ကပြဿနာမိစကိုပို့ပြီးတော့တောင်းမှစိုးစီခဲ့တာပါ I don't find this Saudi account credible at all ဆော်ဒီနိုင်ငံရဲ့ဖြေရှင်းချက်ကခိုင်လုံမှုရှိတယ်လို့ကျွန်တော်လုံးဝမယူဆပါဘူး What happened here was savagery and we can't go along with their cover story ဖြစ်ခဲ့တဲ့ကိစ္စကအင်မတန်ရက်ဆက်ကြမ်းကြုတ်ပါတယ်သူတို့လှုပ်ကြံဖုံးကွယ်ပြောနေတာတွေကိုကျွန်တော်တို့လက်မခံနိုင်ပါဘူးSorry အရှင်မင်းသားမိုဟာမက်ဘင်ဆယ်မန်ကိုရှီရန်ကနေဝေဖန်လေးရှိတဲ့သတင်းတောက်ကာရှိုဂီသိမ်းဆုပ်မှုနဲ့ပတ်သက်လို့သူတို့တစုံတရာသိရှိတာတမမဟုတ်ပါဝင်ပတ်သက်တာမရှိဘူးလို့ Sorry နိုင်ငံကအစိုးရမှညှင်းဆန်းခဲ့တာပါဒါပေမဲ့လည်းပြီးခဲ့တဲ့သတင်းပတ်နောက်ပိုင်းမှာတော့ Washington Post သတင်းစာစောင်းပါးတွေရေးနေတဲ့သတင်းတောက်ကာရှိုဂီတူရကီနိုင်ငံ Istanbul မြို့မှာရှိတဲ့ Sorry ကောင်စစ်ဝင်ရုံးအတွင်းမှာသိမ်းဆုပ်ခဲ့တယ်ဆိုတာကို Sorry ကဝန်ခံပြောဆိုခဲ့ပါတယ် Sorry နိုင်ငံသား Jamal Ahmed ကာရှိုဂီသိမ်းဆုပ်မှုနဲ့ပတ်သက်လို့သိရှိရတဲ့ကနအူးစုံစမ်းစစ်ဆေးမှုတွေအရသူဟာအစ္စတန်ဘူမြို့ကကောင်စစ်ဝင်ရုံးထဲမှာသူနဲ့တွေ့ဆုံခဲ့တဲ့သူတွေနဲ့ခိုက်ရန်ဖြစ်ပွားပြီးတော့သိမ်းဆုပ်ခဲ့ရတာဖြစ်တယ်လို့ Sorry အစိုးရပိုင်းရုံးတန်သတင်းဌာနကနေအာရဗ်ဘာသာစကားနဲ့ပြောသွားတာပါဒီဖြေရှင်းချက်ကြောင့်ပဲ Sorry Arabia အပေါ်နောက်ထပ်ဖြစ်တဲ့ဝေဖန်မှုတွေလည်းဇက်တိုက်ထွက်ပေါ်ခဲ့ပါတယ်အဖြစ်မှန်ကိုဖုံးကွယ်ဖို့ကြိုးစားနေတဲ့ဖြေရှင်းချက်ပဲလို့ Washington Post သတင်းစာကသူ့ရဲ့ကြေညာချက်အစောင်းမှာဖော်ပြခဲ့တယ်လို့ Sorry အစိုးရအနေနဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရဲ့အထက်အဖက်ဆဲဖို့ကြိုးစားတာကိုခွင့်မပြုနိုင်ဘူးလို့ဆိုပါတယ်ဒီလိုပြောဆိုမှုကိုလူခွင့်ရေးအဖွဲ့တွေကလည်းထောက်ခံကြပါတယ် The Saudi Arabian government cannot whitewash and cover up Saudi Arabia အစိုးရအနေနဲ့ Jamal သိမ်းဆုပ်မှုနဲ့ပတ်သက်တဲ့ပြည်မှန်သိစိတ်ကိုဖုံးကွယ်ဖျောက်ဖျက်ပြစ်လို့မရနိုင်ပါဘူးဒါကြောင့်တရားလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်သွားဖို့လိုပါတယ်ဖြစ်ဖြစ်ခဲ့တဲ့အခြေအနေတွေကြောင့်အမေရိကန်နဲ့ Sorry အစိုးရအကြားအခြေအတင်ပြောဆိုစရာတွေဖြစ်လာရတယ်လို့ Democrat Alluter အမတ် Adam Schiff ကပြောပါတယ် I think this ought to be a relationship altering event for the US and Saudi Arabia ဒီကိစ္စကအမေရိကန်နဲ့ Sorry ဆက်ဆံရေးကိုပြောင်းလဲပြေးရမယ်ကိစ္စပါ Sorry ကိုစစ်ဖက်ပစ္စည်းရောင်းချနေတာတွေဆိုင်းငံ့တင်တယ်လို့တချို့လုံခြုံရေးဆိုင်ရာအထောက်ပံ့ပေးနေတာတွေကိုလည်းရက်ဆိုင်ပစ်တင်ပါတယ်ဒီတပ်ဖြတ်မှုမှာဓာတ်ရိုက်ပါဝင်ပတ်သက်သူတွေအပေါ်ပိတ်ဆို့တန်းခတ်တာတွေလည်းလုပ်ရပါလိမ့်မယ်။သမ္မတဒေါ်နယ်ထရမ့်ကတော့လက်လက်ရောင်းချမှုတွေဆိုင်းငံ့လိုက်ရင်အမေရိကန်တွေအထက်အလုပ်ကိုင်တွေကိုထိခိုက်သွားလိမ့်မယ်လို့ပြောပါတယ်။ But they can buy their equipment from other people. So that would hurt us. ဒါကတော့အခြားနိုင်ငံတွေကနေလက်နက်ပစ္စည်းတွေဆက်ဝယ်နေနိုင်မှာပါ။သူတို့ကိုထိခိုက်တာတဲ့ကျွန်တော်တို့ကိုပြန်ထိခိုက်နိုင်တာကပိုဆိုးပါလိမ့်မယ်။We do have a relationship with Saudi Arabia that we should try to maintain. Saudi Arabia နဲ့ဆက်ဆံရေးကိုဆက်ပြီးထိန်းသိမ်းထားတင်ပါတယ်။ထောင်လိုင်းဆိုင်ရာကိစ္စတွေမှာ Sorry ကတိတိယောက်ယောက်ကူညီပေးတာရှိသလိုအီရန်နဲ့ပတ်သက်လို့လည်းသူတို့ကဆန့်ကျင်ခံတပ်လုပ်ပေးနေတာပါ။ Israel နဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေတာတွေလည်းရှိပါတယ်။ဒါရီအားလုံးကိုခြုံငုံစဉ်းစားပြီးဆက်ဆံရေးကိုထိန်းညှိသွားအောင်ပါ။ကဘာကြီးဟာထင်သလောက်မယိုးရှင်းပါဘူး။Congress လွတ်တော်ကကန့်ကွက်တာမရှိသေးရွေ့အမေရိကန်အစိုးရအနေနဲ့ Sorry ကိုလက်နက်ပစ္စည်းတွေဆက်ပြီးတင်ပို့ရောင်းချနိုင်ပါတယ်။လွတ်တော်ကကန့်ကွက်တာမျိုးဖြစ်လာတယ်ဆိုရင်တော့ဒါကအမေရိကန်နဲ့ Sorry ဆက်ဆံရေးသမိုင်းကာလရှည်တစ်လျှောက်မှာတကယ်မကြုံစဘူးကိစ္စပဲဖြစ်ပါလိမ့်မယ်ရှင်။